ဒီနေ့ကျွန်တော်အန်ဘောက်ဆင်းလုပ်ပြီးတဲ့ကျွန်တော်အလုပ်အရင်ရှုပ်သွားတဲ့အတွက်ကျွန်တော်တခြားလေးမဆန်းဖြစ်သွားတာအဲမဆန်းဖြစ်သွားတဲ့အတွက်လည်းဒီဗီဒီယိုလေးကနောက်ကျသွားတယ်နောက်ကျသွားတဲ့အတွက်လည်းကျွန်တော်တောင်းပန်တဲ့အနေနဲ့ကေဘိုးလေးထည့်ပေးမယ်တခြားတော့မပေါ့ဒီ Tecno ရဲ့ HiPods 720p resolution လေးလာမယ် budget specification ဆိုပေမဲ့လေ brightness အဆင်ပြေရရေနောက် color shadow တော်တော်လေးသဘောကျဖို့ကောင်းတာရာဒီကောင်းရဲ့ display ကိုအရင်ဆိုးရတဲ့အထီကိုမဖြစ်သွားစေဘူးဆိုးရတဲ့အထီမဖြစ်သွားစေဘူးမဟုတ်ပါဘူးကြီးလို့ပြုလို့အဆင်ပြေတဲ့အနေထားတော့ရောက်တယ်ဆိုတော့ 720p ဆိုတာလည်းတော်တော်များများတော့ကျွန်တော်အပါဝင်ပြင်းနေကြပြီလို့ထင်တယ်budget phone တော်တော်များများတော့720p ကိုသုံးနေဆိုရင်ကျွန်တော်အမြင်တော့ဒီနှစ်ကုန်လုံးဆိုရင်အကုန်လုံး ဆိုတော့720p ဖြစ်နေတဲ့လျောက်အားနည်းချက်ဖြစ်သွားသလို ဒီကောင်းရဲ့အားသာကျွန်တော်တို့ကဒီပန်ရှိုးလေးပါပါဘောနော်ဒီဒီဘက်ကပြောမယ်ဆိုရင်ပန်ရှိုးကြောင့်တော့တော်တော်လေးကိုအဆင်ပြေတဲ့ဘက်ကိုရောက်သွားစီလို့မြင်တယ်အဲ့တော့ဒီဇိုင်းပိုင်းဒီဇိုင်းပိုင်းမှာကျွန်တော်ကြိုက်တဲ့အားလေးရှိတယ်မကြိုက်တဲ့အားလေးရှိတယ်ကြိုက်တဲ့အားလေးကဘာလေးလဲဆိုတော့ဒီကင်မရာဘက်လုံးဝထွက်မနေရဘူးเนาะအယောင်လေးတွေအဲ့ဒါအပြင်ဒီပါဝါဘတ်တန်မှာသူ့ရဲ့ အဲ့ဒီဘက်ကမိုက်ခရိုယူဆီပေါ့ကလည်းစန်တော့စန်တာမဖြစ်နေဘူးပေါ့နော်ဟိုတချို့ယူဆီကောင်းနေဆိုရင်ဖုန်းကအသွင်းသားအထင်ဆိုရင်ဖျားခုထွက်ပြီးတော့ပုံစံလေးဖြစ်သွားမှာလေနော်အဲ့ဒီချက်ကိုကျွန်တော်သဘောမကျဘူးဒါပေမဲ့ဒီဇိုင်းမှာတော့ပြောမယ်ဆိုရင်ဒီ 5000mAh ဒီကောင်းတဲ့ performance ကအကြောင်းမပြောခင်တက်နိုကအမြဲလုံးလေးရှိတဲ့ clean look ဖြစ်တဲ့ UI ဘက်ကိုရောက်တယ်ဒါပေမဲ့တခုပဲ block wall လေးရောနည်းနည်းများသေးတယ်အဲ့ block wall လေးရာလည်းအရင်တော့လုံးလို့ရတယ်ဆိုတော့အပြန်မဆိုးလို့ပဲပြောရမှာပေါ့နော်ဒီကောင်ရဲ့ဒီဇိုင်းပိုင်းနေဒီ ကျွန်တော်ကင်မရာဘက်ဆက်သွားမယ်ဆိုရင်ဒီကောင်ကင်မရာပိုင်းကမှာလေးလုံးမှာအဲ့ထရိုင်မပါလာဘူးအဲ့ဒီချက်ကတော့အားနည်းလုံမြင်တယ်နောက်ကျန်တဲ့ဒီ ရိုက်ကြည့်ရတဲ့လောက်ကတော့မဆန်းမဆိုးဘူးပေါ့နော်ဒီအော်တိုဖိုကပ်ကတော့တိတ်မကောင်းဘူးကွန်ထရတ်လေးနည်းနည်းဖြော့တယ်ရှက်နက်လေးနည်းနည်းလေးတော့နည်းတယ်အဲ့ဒါအတွင်းကျန်တဲ့တော်တော်များများတော့ဒီကောင်ကင်မရာပိုင်းအဆင်ပြေတယ်နောက်ဒီကောင်ရဲ့ selfie ကင်မရာကိုကျွန်တော်တော်တော်လေးသဘောကျတယ်budget phone တွေထဲမှာတော်တော်လေးအဆင်ပြေ selfie ကင်မရာလို့ပြောလို့ရတယ်ဘာလို့လဲဆိုတော့
the phone is a camera. Beauty pita bago yan yao dona. Di kong ay bago tayo matawa na. Nanele di desi jang lo pinay na siro. Maso ubo no. ဒီကောင်းမှာကျွန်တော်သဘောကျတော့အချက်ကပက်ထရီပေါ့နော်ပက်ထရီနည်းနည်းလေးကျွန်တော်ဆန်းတဲ့ခါကျတော့ second reform လုံးနေနဲ့တုံးတဲ့ခါအဲ first ဒီကောင်းမှာကျွန်တော်သဘောကျတော့ဘေးကွာလတီပြအဲဒီတက်ချာအများကြီးမဟုတ်ပေမဲ့ဒီကောင်းရဲ့ဘော်ဒီကကိုင်းလို့တော်တော်လေးကောင်းတယ်နောက်ဒီကောင်းကိုဖွင့်လိုက်တာနဲ့ဘေးကွာလတီတော်တော်လေးတက်တက်ရဲ့ဖြစ်တာဟောတတိထားမိရဲ့အဲ့အပြင်ဒီတက်အေရီယာရေပေါ့နော်ဒီငကြက်ရဲ့တက်အေရီယာရလဲဟိုပြောမှဆိုရင်ဗျာကျွန်တော်တက်ကိုလိုက်ပြီးတော့ဟိုဘယ်လိုပြောမလဲအတန်နဲ့ငကြက်တွေလိုမျိုးတက်ကိုလိုက်
ဒီ micro usb port က သူ့ဒီ signal ပြတဲ့ mili ရှိရဲ့ဒီ signal ပြတဲ့ mili အောက်မှာ သို့ မဟုတ် ဒီ အနောက်ဘက်မှာ ထားလိုက်ရင်တော့ ပို့ပြီး အဆင်ပြေမယ်လို့ မြင်တယ် အဲ့လို မဟုတ်ရင်လည်း တခြားတနေရာ ဖြစ်ရင်တော့ ပို့ပြီး သဘော ကျဖို့ ကောင်းလိမ့်မယ် အခုက center သိမ့်မကြသလို ခံစားရတယ် ဒါပေမဲ့ လောလောဆယ် ဒီကောင်ကို ချိန်ဖို့အတွက် phone နဲ့ချိန်ဖို့အတွက် application မရှိဘူးပေါ့ နော် bluetooth နဲ့ direct ချိန်ရမှာ ပေါ့ နော် application direct application ရှိရင်တော့ ကျွန်တော်တို့ ဒီ control လုပ်ရတာ gacha 300 ပို့ လွယ် သွားလိမ့်မယ်လို့ မြင်တယ် လောလောဆယ် မှာ ဒီကောင်က gacha ရောရှိရောရှိတယ် gacha လည်း တော်တော် စုံတယ် ဥပမာ ဒီညာဘက်ကိုတစ်ချက်ဆိုရင်အတန်တိုးတာဘယ်ဘက်ကိုညာဘက်ကိုဟုတ်တယ်ညာဘက်ကိုတစ်ချက်ဆိုရင်အတန်ကျေတာဘယ်ဘက်ကိုတစ်ချက်ဆိုရင်အတန်တိုးတာအဲ့လိုပဲဒီညာဘက်နှစ်ချက်ဘယ်ဘက်နှစ်ချက်အဲ့လိုတခြားတခြားတော့ဗျာဒီလုံးဆောင်လို့ရမယ့် ဖြစ်တဲ့အလေးရောက်လာကျွန်တော်တက်ပြီးတော့ဒီဝေါ်ကောက်လုပ်တာတွေဘာတွေအတွက်ဆိုရင်တော့တန်တဲ့အထဲမှာပါရလို့အောင်ပြောလို့ရတယ်။နောက်ဒီအင်အီးရနှစ်ချက်ဖြစ်တဲ့အလေးရောက်လာကျွန်တော်တက်ပြီးတော့ဒီဝေါ်ကောက်လုပ်တာတွေဘာတွေအတွက်ဆိုရင်တော့ဘာမှစိတ်ပူစရာမလိုဘူးဗျာ။နားရတဲ့ပြုတ်ကြမှာလို့ဒီမက်ဂနက်လေတော်တော်လေးရှောင်းဖြစ်တယ်။ဆိုတော့ဒီကောင်ရဲ့ဟိုဘေးကွာလတီဒီဇိုင်းလေ
ထည့်ပေးလိုက်မယ်ဒီဗီဒီယိုလေးကိုလည်းအဆုံးထိကြည့်ပေးလို့လည်းကျေးဇူးအများကြီးတင်ပါတယ်ဗျ